ทีนี้ก็ทิพย์นี่ทิพย์นะเนี่ยตะกาตัวละทิพย์เก็บนี่ทําไมอ่ะบ่ผิดเลยแล้วไอ้มาเนี่ยบ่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 ดูแลนี่ตัวฉิลีอ้าบ่บ่แม่ตัวฉิอันนั้นอ่ะดิเนี่ยว่าตะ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 
Hey,
ฉาเมล่ะทีนี้งานเนี่ยงานนี้น่าจีมาไม่ต้องเชื่อจนเราชี้จุดเลยประมาณนี้อาจารย์เรียกอะไรเงี้ยเลยอาจารย์เรียกอะไรมึงอะพี่น่ะชุดอาจารย์เรียกเขาเลยอาจารย์เรียกอะไรมาสู้เว้ยนี่เสียบรู้นี่จะประมาณนั้นเรียกบรู้เลยเดี๋ยวนะจังหวะวะรู้จังหวะวะเป็นอุศิมะเป็นมีดำยาวิจิงานเสียเลยกว่าไม่เสียตากีตาพาวอีมาโอเคครับบาโยโลโกเกนนะบลูมาเลยบาบลูมาเลยเนี่ยแล้วบลูพี่น่ะเนี่ยเอ้โดดดีน่ะเนี่ยก็เลยบามาแล้วดิโอ้มาหมู่บ้านไม่เปียดดีพี่เลยก็วางมาซะในนอนนั่งมีเนี่ยนะถ้าดีแค่นี่งานทุกรอบๆมันเปียวเลยอ่ะเปียวเลยโดดอยู่ๆเนาะนี่โดดไปปุ๊บนี่จ้ะไอ้ยอไม่ไปแค่เราถ้านี่ล่ะยังไงวะไอ้ยังไม่ได้เป็นประสิทธิ์ทุกตัดเจ็ดนะมาก้องเลยเจ้าปูไหลปูตะกาอีเจ้าปูไหลจรพ้องอีหลุด้วยมาพ้องอีบัวมากำวาเรญ่หลุมีหลุบัวมายูจองจองขึ้นนะด้วยแลมัดทาบาลบละธรรมะคลุ่ยไดไอ้นาสากัดบารณาภูกะลั่นสรอะกูบาเวหลุเนี่ยมาไม่ทาอ้าเจ้าปูอะกูโดอ่ะเดี๋ยวเมนมีเลยช้อราตาราด้วยสุชิกูโดอ่ะช้อเรซะเรไกเนอตาอยู่จริงอ่ะบาเลตะเกยเตียตัวเนี่ยจีเนาะดูโซราอปองโกดิจองสุบดิล่ะอปองยุบสุบเนี่ยเปอปองสุบจองสุบโหตาเปอปองยุบสุบตะแกนี้ตะแกนไหนจีเนาะดูอ่ะแกจีนี้มาติเนี่ยปฐวีตีเสอาเปวายเยโซเดไอ้วายเยโหเอซออาบวายโหโอเคไอ้ฎัจจีเลวาเนี่ยควยตีดาละมาเมคอัพดิเลนาโลตะนี่ไปแม้เตียตัวเนี่ยจีดิไอ้เมคอัพดิแท่ไล่ดาแท่ไล่ซะละมาแลเมโตจีเมโตจีไม่ชื่อว่าไนซาตัวไม่เมียวอ่าๆเตียตัวเปมาดิไอ้นี่นั่นล่ะนี่ดิยีม้งนี่วิดาวิดาโลเมโตจีปิดนี่โอเคชุดจีไก่ซะไอ้จีชุดไก่ซะประมาณแล้วนะลุงงาไก่นะดิเตียนะลุงเตียนะลุงได้จีมาไอ้เตียนะลุงงาเย็นแล้วมาไก่ด้วยล่ะดิเอ๊ะเตียตัวไปมั้ยอะมาบราทมัยนี่เตียนะเนี่ยจีไปมั้ยเมโตชิฟรีดาดิไฉ่ตาไฉ่ไอ้บราทมัยนี่ชุดจีดาชุดไก่ซะประมาณแล้วกูยิ่งเนี่ยน่ะงาเนี่ยล่ะดีมาเมยไอ้หลอกเมยล่ะไอ้หลอกเมยล่ะเอาตัวมาไหนมาเนี่ยเป๊ะไอ้หลอกเนี่ยว่ะครับเอามาเนี่ยกูอยู่เลยเราเนี่ยสักการะเตียมาเลยครับเนี่ยนะตูပြောတာမပြောတယ်မျက်နှာမိကက်လေးနာလို့မေးတော်ချစ်ဟုတ်တယ်အဲ့ဒီမျက်နှာမိကက်တွေဖြတ်လိုက်ဘာမှလည်းမေးတော်ချစ်ဟုတ်တယ်အဲ့ဒီဝှက်ထားလို့မေးတော်ချစ်အဲ့ဒီအင်းကြီးအနောက်ဘက်တွေထွက်လိုက်ဘာမှလည်းမေးတော်ချစ်ထမိန်ဝှက်ထားလို့မေးတော်ချစ်အဲ့ဒီထမိန်ထွက်လိုက်စမ်းဘာမှလည်းအော်စမာဗေးနာနဲ့နှခမ်းဝင်အမေရိကန်မီးစွန့်လိုက်တဲ့ပုံလေးအပေါ်ဘာမှလည်းဘာမှလည်းတရားသမားတွေပြောသမားတရားသမားတွေသူတို့ပြောရတယ်ဒီရတူလာပါရင်ချစ်ထုတ်ကလေးမှလေးကုန်ဒီရတူလာပါရင်ချစ်ထုတ်ကလေးမှလေးကုန်စာချင်းမွေရထမမနာမချင်အောင်ပွေကဖတ်လို့ပြုံးပြုံးလေးနဲ့တောင်းလုံးလေးလဲပြီးတော့ဒေတုပစ္စယေနာပစ္စယံသဘောပါလားဟေ့ဒေဦးရီဒုက္ခဟဲ့လေကျွန်မလေးလို့ဦးလေးတည်နေလေသူချာမလို့လည်းမရှိတော့ပါဘူးလေ။အဲ့ပြီးချင်း။အဲ့ပါဘူး။မင်းဆရာဘူးလို့ကျွန်တော်တို့။ဒါဆရာသားကတာဂျီတာဖာဘောင်းရေးမှာ။ Okay, လူလိုင်းမျိုးတိုင်ကြီးမှာတော့ဆက်ဆံချစ်ရတဲ့လူတော်မင်္ဂလာကြီးမှာတပိတ်မင်းတို့ပြင်ညာတဲ့အိမ်တကားတော်ပိတ်ထားပြီးပြီတဲ့။အဲ့ဒါကြောင့်မဟုတ်ပါဘူး။တပိတ်မင်းတို့ချင်းအားလူတော်မင်္ဂလာကြီးမှာအလူရှင်လူမဒီစပြူမှာကြည့်ရကြောင်းပြောဘုရားနေမေစပြူလာဒီစပြူမှာဒီစပြူနဲ့စပြူလေအလူတကာလူမတွေကဂျက်စတင်ဖိုင်စတာခေလိုက်ဒိန်းတော်ပြီးမနှက်ဖြံဝူတဲ့ဒါကြီးကိုမဖြက်ဘဲနဲ့เนาะပရိုဂျက်တာထိုးပြီးတော့သုံးကားပေါင်းမိုးလေးရုပ်ရှင်ပြပါမယ်ဟုတ်ပါဘူးမဲ့သာလူခေါ်ပြီးတော့ပြည်ပါဇာတ်ကားရတော့ပထမဇာတ်ကားကတော့အိန္ဒာကျော်စင်နဲ့ပြည်ပြူးလို့ရိုက်ထားတဲ့ဒီကောင်ပြောတော့မယုံနဲ့ဆိုတဲ့ကားပါဟုတ်စัจจနာမှာဒုတိယကားကတော့မြင်းမြတ်နဲ့ထိုးအိမ်သာပူရိုက်ထားတဲ့မလာကြနေဟုတ်ပါဘူးတတိယကားကတော့เนาะနေတိုးနဲ့တတ်မှုမြင်းလို့ရိုက်ထားတဲ့
ลายเมาเลยแม่สุดเลยตรงมาปมูเลยโอ้ลายเอาจิ้งจุกไปแล้วไอ้ลูกเจ้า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 ပြောရှင်သွားအောင်လို့ပြန်ကန်စားမဲ့ဖောက်ပြီးတော့ကန်စားမဲ့ပေါ့မယ်ကန်စားမဲ့ကပရမသုဒုတိယသုတတရားသုရှိတယ်ရေခဲတစ်တာရေတီဗီရေဆိုင်ရေဒါပေမဲ့ကန်စားမဲ့ပေါ့မဲ့လူပါသီးခန့်ရေသုံးခုလိုင်းလာပဲဒါလည်းတီဗီမပေါ့ရင်စိတ်မကြီးတဲ့နော်ကန်စားတော့တိုက်ဖိုက်တော့အသေးအောင်ပဲပေါ့အဲ့မှာငါးပြားတွေရောဘာလို့လျှောက်ကုန်နေလဲကြီးတဲ့တီဗီကိုသီးခန့်ရေသုံးခုလိုင်းလာပဲနံပါတ်1သီးခန့်ရေကအပျော်လူပျော်ဖြစ်ရမှာဟုတ်တယ်ဟုတ်ကဲ့နံပါတ်2သီးခန့်ရေအသက်80ကျော်ရမယ်ဓမ္မတော်စီကံကြရှိပါသေးတယ်။မိဆုံးဖားဆုံးရှိရမယ်။အဲ့ဒါဖောက်ပေးမှဖြစ်ပါလေ။အသက်80ကျော်လို့မိဆုံးဖားဆုံးရှိနေလားဘာလို့ ਆ ။ဘာတွေပြောနေမှာမလို့နမိတ်မရှိသမားပဲ။ဘိဒ္ဓကြီးမပြောပါနဲ့ဦးနော်။အငြိမ်းခံပြီးသွားရင်ဘိဒ္ဓကိုအားနာလို့ပြတ်သက်ကျွန်တော်ကိုယ်တိုင်ကိုသိပြီးတော့မေတ္တာချင်းနဲ့ပြတ်သက်ကပြရမယ်။ပြတ်သက်နမလေးကပြတ်သက်နမလေးကသခေါမနဲ့ဥသမုံဆိုတဲ့ပြတ်သက်ကိုကျွန်တော်ကပြမှာပါ။သခေါကဲအခုဒါလေးမေတ္တာချင်းရဲ့နှုတ်ဆက်တစ်ချင်ပြီးဘုံမဆိုတဲ့မင်းသမီးကကောင်းအောင်မကောင်းပါအဲ့တော့မေတော်ချစ်ကနှုတ်ဆက်တစ်ချင်လေးမှာပဲပိဋကကြီးကိုကျေးဇူးတက်ဆက်တဲ့အနေနဲ့ရေကူးဝိစုံဝိကင်းပြီးတော့ထောင်ပြီးဆက်လိုက်ပေါ်ပြပါမယ်ခင်ဗျာရေကလေးရေဟာနှုတ်ဆက်ပါဘာပြောတာလဲမသိဘူးအေးရေလည်းတက်နေပြီတဲ့အစင်းစစ်ပဲမကသေးရင်လည်းအမရိုက်တဲ့စကားနဲ့ပဲလေးကျင်ညာပေးလိုက်ပိဋကကြီးဒီဝအောင်ကျွန်တော်မာယူမေတော်ချစ်ကကျွန်တော်ရိုက်တဲ့စကားနဲ့ပဲကျင်ညာပေးတာပဲဒီလောက်ကိုထွက်မှာပါကျွန်တော်နဲ့ဝင်းမုံဆွေရင်းနဲ့ကကျွန်တော်ခေါင်းဆောင်ဖင်းသားနေရာရိုက်ထားတာပါဟုတ်ကဲ့ကြောက်ကြလေခါနာမည်ကတော့အဖော်လို့ခေါ်ပါတယ်အင်းလေအဖော်ကျွန်တော်ပတ်တင်ညွန်နေရာသေုပ်ဆောင်လာပါတယ်ပေါင်းရချက်ကိုပြောတယ်တကယ်ကျွန်တော်ပါတယ်ခိုင်းတာပါမို့လို့ဝင်းရောလေဟုတ်ကဲ့လူရှင်လူမလေးဂုံပြူတဲ့နေလေလူရှင်လက်နဲ့ကလေးဆိုတာလေကိုအတူတူသွားကြည့်မယ်ရှင်ဟေးခိုင်းတော့ဟာเอ็นนาเอ็นนาจมัยดาเอ็นนาเอ็นนาจมัยดา
ော့ချစ်ကလေးတောင်းချီတော့ပါပြီဗျာဒီကကျတော့အဖိုးမတွေပြောတာကြားနေတယ်ဘူမဘူမရွှေစိတ်စုများရှင်ဘူမဟုတ်ကဲ့ဘူမဆိုတဲ့ဘရော်ယုတ်ကလေးကိုခေါ်ထုတ်လို့ပြည့်တဲ့မိတ်ဆက်ဘူမိတ်ဆက်ပဲကြောင့်ပြည့်ကျွန်တော်တို့စကားကြမှာဗျာအဲဘူမရလာဟဲ့ဟာဒီရှိတော့အဲ့လိုစာနဲ့ပြနေလို့ဝင်လေကျွန်တော်မင်းမီးရမင်းမီးရထွက်ချင်နေတာကြာပြီနောက်မှလဝမ်းနဲ့အုပ်ထားဟေးပါဒီပါဦးခဏမနေဘူးရှိမှမေးတော့ချင်ခင်ဗျာလေးဝီမလေးဒီမှာဦးမောင်နဲ့ဒီလိုညချင်ပါဒီချိန်ရှိတယ်လုံးလာဆိုင်ကောင်းကျိုးဖြာဝေးရေတက်ပြီဟုတ်ဒီမှာမင်းမီးရနှာခေါင်းနဲ့လည်းနှိုက်ပါဇက်တိလည်းနှိုက်ပါရှင်ပြူရဟန်းကအလူမင်္ဂလာပွဲကြီးဒီနေ့ညအောင်ပွဲအောင်ပဲပါဒီမှာလေးချက်ဒီမင်္ဂလာဖြာဖြာနဲ့ပြည်သူတွေညချင်လေးမှဟုတ်ကဲ့ဟလာမဒီတော့ကငငယ်တို့လူချင်းတို့ဆိုရင်ဒါတနိုင်တနိုင်အနာကုန်မှာပဲဟုတ်ကဲ့ဟမ်ဒါလူကြီးကျော်ကျတုံကျော်တို့ဖွဲ့ရတော့လေးနိုင်ထူတော့မယ်လို့နော်ဒီကဲကတည်းကလူကြီးကဘာမှမပြောဘူးဘီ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 တဲ့သူ့ကိုယ်သူနေချင်တယ်မင်းမီးလူကြီးတော့ဘယ်ပလာတာနေရတယ်လို့ကြီးချက်ချက်ချက်လိုက်ပြီအဲ့တော့ဒီကန်ထားနေလားပြိတတရလည်းအများကြီးကမ္ဘာတို့ဖြောပြတဲ့အဖွဲ့ကလည်းအများကြီးအဲ့တော့နားရတဲ့အချိန်လေးမှာအဲမင်းသမီးကအထွတ်နေပါလေကမနေတော့အေးပါပါပါเนาะအဲ့တော့သမီးကဒီတစ်ခါမင်းသမီးလည်းကတဲ့အကလေးတစ်မျိုးရှိပါလေမလို့ရှိပါလေခုနှစ်ထွေးဆိုတဲ့အကကိုမင်းသမီးလည်းကလေးဟုတ်တယ်ဟုတ်တယ်အဲ့ဒီအကလေးကိုတိုင်းသား9မျိုးကထည့်ပြီးသမီးက12ထွေး12ခန်းအကလေးခန့်ကျင်ပါ12ထွေး12ခန်းလေးချီအောင်ပထမဆုံးကမယ့်အကလေးကတော့ဦးစီအကအခုလိုလူမင်္ဂလာပွဲတွေမှာသမီးချက်တဲ့ပူပူကြီးတွေလည်းရှိတယ်အေးပေါ့အဲ့ဒါသမီးချက်ရင်လည်းအပျော်ကတဲ့ဦးစီအရင်ကလေဦးစီကလေးဒီမှာမင်းကလေးတပည့်ဦးစီဒီတဲ့သူတယောက်ပဲရှိဟုတ်ကဲ့ဦးစီတော့ဘယ်တော့ကြာနေလို့ခေါ်တယ်ဒီကတော့ခလေးလေးနဲ့ဖြစ်တဲ့နေရတော့ကင်းအကသူ့ရောကနေရော
ငွေတော့ကြာပြီကြည့်မယ်စက်တိုင်းတော့ကြည်လာ12ခန်းကားများမှာပြေချာ12ခန်း12ခန်းဒါမှမဟုတ်13ခန်းရှိတဲ့ခန်းကအေး9တင်လာလို့我爷不管啥子啊那个嘞没啊不是有爷那个家有家吧没没有没啊我看到他们都弄病了妈妈死的现在带来有钱妈妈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 妈